NLD ဥပဒေအကြံပေးရှင်ကြီးဦးကိုနီကိုဥပဒေပညာရှင်တူဦးအနေနဲ့ရောရဲဘော်ရဲဘက်တူဦးအနေနဲ့ပါအင်မတန်မှလေးစားတင်ပို့ထားကြောင်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကတနင်္ဂနွေနေ့ရန်ကုန်မြို့တော်ဝင်နင်းစီခန့်မှမှကျင်းပတဲ့တလားပြေအောက်မြေပွဲအခမ်းအနားမှာပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းအငင်းပွားဝယ်ဝေဖန်မှုတွေရှိနေတဲ့ပြည်ထရေးဘက်ကဦးကိုနီလှုပ်ချန်ခံရမှုပေါ်စစ်ဆေးတွေ့ရှိမှုထုတ်ပြန်ကြေညာချက်နဲ့ပတ်သက်လို့တော့တစုံတရာမှတ်ချက်ပြီးပြောဆိုတာမျိုးမရှိပါဘူး။မနေ့ကဒေါက်အောင်ဆန်းစုကြည်ရဲ့ပြောဆိုချက်တချို့ကိုမှတ်အင်ချင်းနိုင်ကအောက်နောက်တင်ပြပေးပါလိမ့်မယ်ရှင်။NLD ပါတီကဥဆောင်ကျင်းပတဲ့ဒီအခမ်းအနားမှာဒေါက်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ပြီးရှင့်နေကြီးဥကိုနီကိုပညာရှင်တဦးအနေနဲ့ရောရဲဘော်ရဲဘက်တဦးအနေနဲ့ပါအင်မတန်မှလေးစားတန်ဖိုးထားကြောင်းအခုလိုပြောခဲ့ပါတယ်အထူးသဖြင့်ဥကိုနီဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးကျွမ်းကျင်တဲ့ဥပဒေပညာရှင်တဦးဖြစ်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ကူညီဆောင်ရွက်ပေးခဲ့တာကိုချီးကျူးပြောဆိုခဲ့ပြီးဥကိုနီတည်ဆုံမှုဟာ NLD အတွက်ကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်ကြောင်းဒေါက်တာဆန်းစုကြည်ကပြောဆိုခဲ့ပါတယ်လောက်ကျန်သူကိုဝိုင်းဝန်းဖမ်းဆီးပေးခဲ့ပြီးတနက်တန်ရာနဲ့တိတ်ဆုံးခဲ့တဲ့အငှားရင်မောင်းဥနေဝင်းရဲ့တာဝန်သိစိတ်သက်ကိုလည်းချီးကျူးဂုဏ်ယူမိကြောင်းဒေါက်ဆန်းစုကြည်ကအခုလိုပြောပါရယ်ဥနေဝင်းရဲ့လုံဆောင်ချက်ကနံပါတ်1တန်ဖိုးကြီးဆုံးတာစိတ်ကြဒီလိုစိတ်ကြတို့နိုင်ငံနိုင်ငံသားတွေထဲမှာရှိတယ်ဆိုတာကျမတို့အားလုံးတွေဂုဏ်ယူချက်ဖြစ်တယ်ကျင်းနတ်ဆရာကြီးထဲမှာကျမတို့ရဲ့အဖွဲ့ချုပ်ထဲမှာဥကိုနေတို့ဥနေဝင်းတို့ပုံကိုယ်တွေပါခဲ့တယ်ဆိုတာဟာတော့ကျမတို့အတွက်အင်မတန်မှကျေနပ်စရာကိစ္စတူဖြစ်ပါတယ်ဂုဏ်ယူစရာကိစ္စတူဖြစ်ပါတယ်ကျမတို့အဖွဲ့ချုပ်တွေနဲ့ဘယ်တော့မှမေ့ပါဘူးအောင်မေဘွေအခမ်းအနားကိုဒေါက်ဆန်းစုကြည်နဲ့အတူ NLD နိုင်ကသူရဦးတင်ဦးအတွင်းမှုအဖွဲ့ဝင်ဦးဝင်းထိန်နဲ့ NLD ကတာဝန်ရှိသူတွေအပါအဝင်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့တိုင်းစိုးရအဖွဲ့ဝင်တွေလည်းတက်ရောက်ခဲ့ပါတယ်ရှင်